ရှေးခေတ်ဗုဒ္ဓမြန်မာနိုင်ငံကာလ၌မင်းသားမင်းကုသသည်စီးပွားရေးခရီးအတွက်မြို့တော်ကြီးသို့တွားရောက်နေသည့်တနေ့မှာတော့အလှတရားမဲမိုင်းလာတဲ့မိန်းကလေးတဦးပပဝရီနှင့်အမှတ်မထင်တွေ့ဆုံလိုက်သည့်သူမ၏ပြုံးပြုံးလေးကမင်းကုသ၏နှလုံးသားထဲကိုညှိဝင်သွားပြီးမမေ့နိုင်တော့ပါဒီလိုနှင့်အချစ်တော်အတူတူအဖြစ်တစ်ခုစတင်လာပါသည်ပပဝရီနှင့်မင်းကုသတဦးနှင့်တဦးဆုံတွေ့နေကြသည့်အခါအချစ်အပေါ်တွင်စိတ်ဝင်စားမှုများလာလေသည့်ပပဝရီသည်တန်တက်သည့်စကားပြောတန်နှင့်အပြုံးချိုချိုဖြင့်မင်းကုသ၏နှလုံးသားကိုသိမ့်ပိုက်သွားသည့်နေလောင်တက်သောနေ့တစ်နေ့တွင်မင်းကုသကသူမအားမေတ္တာစကားပြောလိုက်သည်သူတို့နှစ်ဦးသည်ချစ်ချင်းမေတ္တာ၏ပထမဆုံးအခြေခံဒီနေရာသို့ရောက်လာကြသည်ညနေခင်းအေးတနေ့တွင်မင်းကုသသည်ပပဝရီအားရင်ဖွင့်ပြောလိုက်သည်သူကပြောသည်မင်းသမီးမင်းနဲ့တွေ့ပြီးနောက်မှငါအဖြစ်ပြက်ကပြောင်းသွားတယ်ပပဝရီသည်မိမိနှလုံးသားထဲမှာလည်းအတူတူခံစားနေရသည်သူမကတိတ်တိတ်ဆိတ်ဆိတ်ပြုံးပြီးအလှနဲ့ပြန်ဖြေလိုက်သည့်အချစ်သည်အတူတူလက်တွဲသွားခဲ့သည်အခါတရံမှာမင်းကုသသည်အမှုအရာများကြောင့်တွားရောက်ခရီးလဲရသည့်ပပဝရီကမင်းသားမရှိသည့်နေ့များမှာအပြုံးနဲ့သာအသက်ရှူနေသည့်အချစ်ဆိုတာမတွေ့နေရင်းနဲ့ပင်တစ္ဆာစစ်ကြောင်းမျက်ဝန်းတွေကမျက်ရည်တွေကတက်သေးပြနေသည့်သူမသည်မင်းကုသအပေါ်တစ္ဆာမပြတ်ထားခဲ့သည်ခရီးပြီးသက်ပြီးနောက်မင်းကုသသည်ပပဝရီကိုပြန်လည်တွေ့မည်ဆိုသည့်အပြုံးနဲ့ပြန်လာသည့်သူတို့နှစ်ဦးပြန်တွေ့ရမှာမျက်ဝန်းရည်များနှင့်ပင်ဝမ်းသာကြသည်နာရီနှဲငယ်သာပင်ခဏခဏတွေ့နိုင်တော်လဲအချစ်ဆိုတာအချိန်နဲ့အကွာအဝေးကိုအရေးမထားပါသူတို့၏ချစ်ချင်းအကြောင်းကိုတချို့သောလူများသိသွားကြသည်မင်းကုသ၏အရာအစင်မြင့်မှုကြောင့်မနာလိုသူများပပဝရီအားမုန်းတီးစွာအဖြစ်ဆွဆွဲကြသည်ပပဝရီသည်မုံတိုင်းကဲ့သို့သောစကားများကြားရတော်လဲသူမ၏နှလုံးသားထဲကမင်းကုသအပေါ်မေတ္တာကိုမပြတ်နိုင်ပါမင်းကုသသည်ပပဝရီ၏သစ္စာနှင့်ခေါ်သစ္စာကိုမြင်မြင်နဲ့ခံစားခဲ့သည်သူကပြောသည်မင်းသမီးမင်းရဲ့သစ္စာကငါအတွက်အမှန်တကယ်တန်ဖိုးရှိတဲ့သူတို့နှစ်ဦးသည်ညအေးတညမှာလက်တွဲကမျက်နှာစုံပြီးသစ္စာပြသကြသည့်အချစ်ဆိုတာစစ်မှန်သောစကားနှင့်မကနှလုံးသားနှင့်တက်တည်ပြတာဖြစ်သည်နှစ်ပေါင်းများစွာကြော်လာသောအခါပပဝရီနှင့်မင်းကုသတို့၏အချစ်တော်သည်ပြည့်စုံသောအဆုံးသတ်သို့ရောက်လာခဲ့သည်သူတို့အဖော်ဖက်ဖြစ်ခဲ့သည့်အချစ်အကြောင်းကိုလူတို့ကမေတ္တာတော်အဖြစ်ပြောဆိုကြသည့်အချစ်တော်ဆိုတာမနာလိုခြင်းအပြစ်တင်ခြင်းတို့ကိုလုံးဝကျော်လွန်နိုင်တဲ့စစ်မှန်သောတတိတစ်ခုဖြစ်သည်